ပြည်နယ်နှင့်တိုင်းအသီးသီးမှစစ်မှုထမ်းဟောင်းလက်ထောင်ဝန်းကျင်ကိုနေပြည်တော်သို့ခေါ်ယူထားပြီးတောင်တွင်းကြီးမြို့တွင်စစ်တင်တဲ့နှစ်ပတ်ပြီကရှေ့တန်းစီလူမည်အကြမ်းဖက်စစ်ကောင်စီကပြည်နယ်နှင့်တိုင်းအသီးသီးမှစစ်မှုထမ်းဟောင်းလက်ထောင်ကျော်ဝန်းကျင်ကိုနေပြည်တော်သို့ခေါ်ယူထားပြီးတောင်တွင်းကြီးမြို့တွင်စစ်တင်တဲ့နှစ်ပတ်ပြီကရှေ့တန်းသို့အကူတများဖြင့်စေလွတ်မည်ဖြစ်ကြောင်းနေပြည်တော်စစ်ပတ်တည်ရင်းမြစ်ကရန်ကုန်ခေတ်တည်တင်းဌာနထံသို့ပြောဆိုသည့်နေပြည်တော်အပါဝင်တိုင်းနှင့်ပြည်내အသီးသီးမှစစ်တီမှဆ ảy ၍အရာရှိအစဉ်စစ်မှုထမ်းဟောင်းများကိုပြန်လည်ခေါ်ယူထားကြောင်းခေါ်ယူထားသောစစ်အင်အားမှ2000နီးပါးရှိပြီးရင်းစစ်မှုထမ်းဟောင်းများကိုတောင်တွင်းကြီးမြို့ရှိတပ်များတွင်စစ်တင်တဲ့များနှစ်ပတ်ကြာတင်တန်းပြန်လည်ပေးမည်ဖြစ်ကြောင်းရင်းနောက်ရှိတဲ့အကူတပ်များအဖြစ်စစ်မျက်နှာပြင်အသီးသီးသို့ဆေးလွတ်မည်ဖြစ်ကြောင်းသိရှိရသည်ခေါ်တာကတော့ရှိတဲ့အကူတပ်အဖြစ်ခေါ်တာပါအခုနေပြည်တော်မှာအင်အားစုနေပြီးတဖွဲ့ဖွဲ့လာနေကြတယ်ပြီးရင်တောင်တွင်းကြီးမှာစစ်တင်တဲ့ပြစ်ခတ်နည်းနှစ်ပတ်ပြန်ပေးမယ်ပြီးရင်တော့ရှိတဲ့စစ်မျက်နှာအသီးသီးကိုရှိတဲ့အကူတပ်တွေဖြစ်ဆေးလွတ်မယ်ဟုနေပြည်တော်စစ်ဖက်တရင်ရင်းမြစ်ကပြောဆိုသည်အလားတူအခြားတစ်ဖက်တွင်လည်းနေပြည်တော်ကောင်စီနယ်မြေအတွင်းတွင်မြို့နယ်ရက်ကွက်ကျေးရွာများတွင်ပြည်သူစစ်များဖွဲ့စည်းရန်အတွက်စည်ရင်းကောက်ခံမှုများလှုပ်ဆောင်နေကြောင်းအိမ်တော်စုစည်ရင်းများနှင့်လူဦးရေစည်ရင်းများကိုကောက်ခံပြီးမဲနိုင်စနစ်ဖြင့်ပြည်သူစစ်နှင့်တပ်သားတပ်များစုဆောင်းရန်လှုပ်ဆောင်နေကြောင်းသိရှိရသည်